nó sẽ trở về nó là nó trong sạch tờ hay là giả sơ lý đi trở lại tên nhà đi đâu bỏ này ạ hay là tên nhà đi xin lực cứ ná lệ tỏa đà đi áo là tên nhà đi bỏ ra tên nhà đi lệ xin giấc tạch cô thêm mà hello, ao mê vô sen. Tên nhà sen này. Hello, ao mê vô sen. Tên đi xin mà mà nó. Tên nhà sẽ rợi gì nữa đó. Nên sẽ chào dễ. Nên là, nên thông sở tâm. A lưng ngủ mà. Tên nhà bỏ tỏa để hết. Tên nhà đều được khu về. Tên đi nè ao mê đó. Tên nhà lý bỏ tỏa bà là đã rồi bây giờ mà lông ta đi ủ đi thao nào bỏ tên nhà đó về mình muốn mà tên mình tìm tụi nhà vô này mang xa bị đó nó sẽ chào dễ nó lạ nó thông sạch tơn ra ở đó là nì dưa rồi là rồi nít được nó dễ xuê rồi dễ được là rồi nít được rồi cô ná lệ tỏa để hết rồi ở đó tên nhà về hết rồi là thà tên nhà ấy, tôi bảo tôi bảo vậy, tên nhà sửa lại thì luôn mặt ta thà đấy, mặt ta thà đấy, lách nào chỉ đạo tên nhà luôn rồi, thế rồi đi mặt ta đất đấy, lách nào xin nhận bây giờ, ô tu mặt ta thà rồi thì luôn ná lên đào vào lá luôn, ấy lách nào cô thêm mà, cô thêm mà bỏ ông chỉ đạo đi. Thì cô thấy mà tên nhà bỏ tỏa và lá xa. Đã gặp Phật thầm mà ưu dân xa tên bí đồ xa bí ảnh nè nè bởi dịa lực khỏi. Thế là bà lộ bởi dịa xa bí. Xa bí ảnh nè tên nào xây nàm nhá nè xây nhìn nè. Nó xa bí ảnh nè tên nhà bởi dịa. Thế là cô lạc tên bí đẹp khả giá tụt đà cụ đề xí cả đó eo xây nàm nhá xây nhìn chì đà. Ở nơi xe chào dễ, nơi lạ, nơi thông sạch tổng sử dạng. Ồ, nì rưỡi đi, đà đi, nì đi, đà đi, nì đi. Thế là đi, cô bà lực thả tên nhà nếp mệt thả. Ồ, ai đồ xuyên, cô thêm mà tên nhà bỏ ra bà lạ. Thả xây nàm nhá, xây nhìn lạ. Xây nàm nhá về xây nhìn. Xây nàm nhá về nơi tùa bà rõ xì lạ lạ, tùa tùa tì rõ xì lạ. Thì lưu sinh nhìn nhá mà bà lạ sử dụng là tỷ. Tỷ lý rồi sử dụng là. Nói mà tỷ về sử dụng là tên nhà đó tỷ tỷ đạo. Tên nhà là tụ tạm nhà. Sinh nam nhà này về tên nhà của mạng sạc là phá. Tên nhà của tôi có tên mà bảo tên. Tên nhà này nó khét đi. Ây đó. Thế mà này lửa cụ đá á lửa lửa. Tên nhà là tên nhà đủ đi ná lẹo tên nhà khẳng là lôi đi. Tiếng này đọc bí lúc càng cũng như nó kê lưu lưu ạ, đi chinh thê lưu ạ. Ây dạ này ý chá mà. Sên nhà là về á sát thẳng lẹo, sên lê u ná lẹo tên bí ạ. Tên mê bí ạ chá mà. Ồ, nà xe cháu yê sù đá vua, tên sên lê miá yê vạ. Nó sẽ cháu cho cháu bảo, ạ tăng sinh. Nó sẽ cháu cho, ạ tăng sinh này nhái bảo là, mì ông chị ạ. Ạ tăng sinh ra nó này lét đuôi bảy mà, ní giật. Nó ạ tăng sinh như vậy. Nó sẽ cháu cho. Nó la cho là, ồ, nó la cho thêm mà, ạ tăng sinh này nhái bảo là. Nó thông sạch tông cho thêm là, ạ tăng sinh này nhái bảo là. Ấy giờ mà đi dưới ạ, bởi mắt xin ngủ tuyên mà xa tiền đi ạ, bởi mắt đều chân cắt cả lại. Thế đi á con ạ, thế đi nào cả vô đi ạ, nào cả tâm hà đi. Tàn sử dạy xin nán tức khu lông, nó lông tuyên mô sử dạ. Ấy tàn sử dạy, hữu bió rõ lời rồi nó. Bởi mắt đi á đi ạ, lẹ tuyên, lâu phố sử dạ. Ấy tàn ngủ, tâm hà đi đi ạ, xúc xạy thảo mà.
အဲ့ဒီအတန်ကိုအစင်လို့မြင်ဖို့26ရက်ဆိုတာ26ဆိုတဲ့ပြည့်ညတ်တရားကြီးကိုကဖယ်ထုတ်ရမှတ်တာအတန်ကြီးကောက်ဖို့ဆိုတာအခုအရင်တော့ဆိုကျွန်တော်တို့က26ဆိုအတန်မမိဘူးနေ့ဆို6တော့ဒါရီမိဒီတမာရီကအဲ့ဒီ26ဆိုတဲ့နှစ်တွေ6တူဖယ်ထုတ်ပြလိုက်တာတမာရီအစွမ်းရှိမှာအတန်ဆိုတာကတတိယနှံအောင်မိတာအဲ့ဒီအတန်ကြီးကအစင်ကြီးွာလားဆိုဇက်တိုက်ကြီးဖြစ်နေွာလားဆိုတာအဲ့ဒီတတိယတော့ကဝရိယနဲ့ဝရိယကထောက်ပံ့တာဝရိယကတော့တမာရီရောတမာရီကိုလည်းထောက်ပံ့တယ်ဝရိယကတတိယကိုလည်းထောက်ပံ့ထားတယ်ကာထာလေကာထာကလုံးုံလေးမချိုးပေါက်မှာနောက်ကနေဝရိယဒီတမာရီကိုငမိုးရင်လုံးုံလေးကချိုးပေါက်ပြညတ်တရားဉာဏ်ဝင်ဉာဏ်ရင်လာတမာရီကိုဒီသုံးခုကသူအညာမညာလက်လုံးလုံးသတိရဝရိယတမာရီအဲ့လိုတွေသတိရဝရိယတမာရီရအစွမ်းလေးတွေကောင်းလာမှာအတန်အစင်ဆိုတာဩဒါရအတန်အစင်ကြီးပါလားအတန်အစင်တွေကိုစတင်ပြီးတော့ပရမတ်သဘောတဘာဝအတန်အစင်ဆိုတော့အတန်နေရာမြင်နေတာမဟုတ်တော့အစင်ကြီးဖြစ်တန်ပြီးတန်အစားထုံးနေအစားထုံးနေတဲ့အတွက်ဘလို့မှအမာခံနေနဲ့စုတ်ကင်လို့ကင်စရာမရှိဘူးအခိုင်မှာအနှစ်သာရသဘောမရှိဒီအတန်ရဲ့သဘောအဲ့တော့မှဒီအတန်ရဲ့အစင်ဖြစ်နေရပါလို့တတန်ပြီးတတန်အစားထိုးနေလို့ဒီအတန်ပေါ်မှာသတိဝရိယတမာရီအစွမ်းနဲ့စတင်ပြီးတော့ဟုတ်တိုင်းမှန်ဆိုတာတမ္မသင်္ကပ္ပနော်စင်ញင်တဲ့သတိတန်ပြီးစင်တန်စင်ဆိုတာတမ္မသင်္ကပ္ပပါဝင်လာတာပေါ့သတိဆိုတာသတိဝရိယတမာရီအစွမ်းနဲ့ယုံနဲ့တရားတွေရဲ့အစင်ဝိပဿနာစတင်အားထုတ်တယ်ဆိုတာကဒီအစင်တွေကိုပဲစတင်ပြီးတော့ချင့်ကြရတာပရမတ်တရားတွေကတလုံးချင်းဖြစ်ဖြစ်ဘယ်သူမှမမြင်မဟာသီဆရာတော်ခင်ဆိုလိုက်တာကစိတ်တွေကိုသင်တဲ့အခါမှာဝိထိတွေဘယ်စိတ်တစ်ခဏတကူချင်းဘယ်လိုလိုနှလုံးသွင်းလိုက်ဒီဝိထိစဉ်တွေတကူကိုပဲပြညတ်တွေလွတ်အောင်မယ်တစ်ချက်ဖန်နှလုံးသွင်းလို့ရတစ်ချက်ဖန်မိအောင်ဖန်လို့ရအစင်ခုကိုပဲကျွန်တော်မိအောင်ဖန်နိုင်အဲ့အစင်တွေကပဲပြညတ်လွတ်အောင်ပဲဖန်လို့ရတလုံးချင်းကိုဖန်လို့မရရုပ်တင်တယ်ကွာဒါပေမဲ့ကိုကယုံနယ်နေရဲ့သဘောကိုတလုံးချင်းသဘောနဲ့ကွာစင်ញင်ရဓမ္မယုံပေါ်မှာစင်ញင်တယ်တလုံးချင်းသဘောနဲ့ကြာကိုတကယ်လက်တွေ့မှာတော့အစင်တစ်ခုပဲမိတယ်အစင်ဆိုတဲ့သဘောတော့မိသွားအလုံးခဲတော့ခဏကြီးရောမရှိတော့ဩသူအစင်နေပါလားဆိုတော့ကိုယ့်ရဲ့သတိဝိရိယတမာရီဆွမ်းနေမြင်တယ်ဝေဘန်ဆန်းစစ်တဲ့အခါကျတော့အဲ့အစင်နေရနေပြီးတော့တစ်ခုတစ်ခုစီကိုဓမ္မယုံပေါ်မှာကျွန်တော်တို့ကအသေးစိတ်ခွဲခြမ်းစိတ်ပဲဟုတ်နော်ဒါဝိပဿနာရဲ့သဘောပါဟုတ်လားကျွန်တော်တို့ကအဲ့တော့ဒီပထမအစင်ကတော့အစင်တွေကိုပဲမြင်အောင်ကြည့်ရတယ်ဒီအစင်တွေတဲ့ကြမှာဟုတ်လားအော်တချို့အတန်တွေမှာပူလောင်နေဆိုတော့တေဇောတွေများတာပေါ့ဆိုတာဓမ္မယုံပေါ်မှာပြန်ကောက်ဟုတ်လားဒါအတန်တွေကိုပထဝီတေဇောအာဘောဝါရောပြန်ဆိုတော့ပထမတော့ဘယ်လဲနားကတော့ဘယ်ပထဝီတေဇောအာဘောဝါရောဘယ်သိနားမှာတော့အစင်သဘောမျိုးပဲတည်တယ်ဆိုတာနားလေးတော့အစင်သဘောဝင်တာတော့ထင်ရှားတယ်ဟုတ်လားဥပမာဆိုင်ကယ်တွေဝင်တာလေကားတန်တွေဝင်တာလေဆိုတာအစင်တွေဝင်တာပဲနားထဲမှာတစ်ခုချင်းတစ်ခုချင်းဇက်တိုက်ဝင်နေတာဒါတော့နည်းနည်းဉာဏ်ရှိရင်ကိုယ့်ကိုယ်နှလုံးသွင်းကြည့်ရပါတယ်ဟုတ်လားအတန်နေအစင်တွေဝင်နေတယ်အဲ့ဒီအစင်တွေထဲမှာတော့ဟုတ်လားဒီလောက်ဆိုလည်းသိပါတယ်ဒါကခွဲချမ်းစိတ်ပြကြည့်ခြင်းနဲ့ဒီအတန်နဲ့ပတ်သက်ပြီးတော့အဲ့ကြဓမ္မယုံမောခွဲချမ်းစိတ်ပြတာအချို့အတန်တွေကဟိုချွဲနှွဲနေရပဲအဲဒါအဘောဓာတ်တွေနေရတယ်အချို့အတန်နဲ့ပူလောင်နေဒေဇောတွေနေရတယ်
ချို့အတန်ဩဇာရဲ့လေးပင်နဲ့ကောင်းနေတယ်ဒါပထဝီမြတ်ဟဲ့အဲ့တော့ဒီထင်ရှားရတယ်ဆိုတော့ကောက်တာတော့ဓမ္မယုံပေါ်မှာပဲကျွန်တော်တို့ကောက်ကြတာဒီအတန်ရဲ့တချို့အတန်မာတယ်တချို့အတန်နဲ့ပြော့နေတာပဲလို့ဟဲ့လားဒါကဘာကြောင့်အဲ့လိုဖြစ်တာဟုတ်ဆိုစိတ်ကြောင့်ဒီအတန်နဲ့စိတ်ကြောင့်စိတ်စားရုပ်သူကဒီလိုတွေပြန်တွဲနေပြန်ရောဟုတ်လားဒါတော့ဒါရီကဘယ်မှာစိတ်နေတာဟုတ်လားဓမ္မယုံမှာစိတ်နေပြီးတော့တတိတံစေတမသင်္ကပ္ပလို့ပြောလို့တို့ချင်းဘာဖြစ်လဲဆိုတော့ပုဂ္ဂိုလ်တ attva တွေလွတ်သွားတာပထမဒိဋ္ဌိပေါ့နော်ဒါက conclusion တွေဆွဲပုံဆွဲနေပြောတာပဲပရမတ်တွေဘောလဲတောင်းတင်းစရာမလိုပါဘူးတချို့ကပရမတ်ဆိုတဲ့အပေါ်မှာတောင်းတင်လို့တအားဟိုငင်းခုန်နေတာပရမတ်တရားတွေကမြင်နိုင်ရသိခက်တာပဲဒီပရမတ်တရားအလုံးစုံကိုသိဖို့ကမလွယ်ဘူးခုညံနေမှာကုန်စင်ကြယ်ပြီးတော့သိဖို့တအားခက်တာပဲခုအစွမ်းရှိသလောက်လေးပဲသိရတယ်ဒါကြောင့်မလို့ရှင်မာမောက္ကလံပေါ့နော်မြတ်စွာဘုရားရဲ့လက်ဝဲတော်ကသူတင်ခါရတရားတွေကိုသုံးသတ်တာဘယ်လောက်ပဲသုံးသတ်နိုင်တယ်ဆိုတောင်မွေးထောက်တဲ့အရာတောင်မွေးထောက်တော့သွားရင်ကတောင်မွေးဆိုတာသူထောက်တဲ့အရာလည်းတစ်ခုတည်းပဲကြော်သွားတယ်လေအများကြီးတင်းခါရတရားတွေကိုအဲ့လောက်ပဲသုံးသတ်တယ်လေဒါရှင်မောက္ကလံကိုတော်ကြီးကျွန်တော်တို့ဒီဘက်ကလူတွေကပြောမယ်ဒါမှမဟုတ်ကျွန်တော်တို့ကတစ်ခုခုကိုအဲ့လောက်သုံးသတ်နိုင်တယ်ဆိုရင်မစိုးဘူးပေါ့နော်ပရမတ်တရားတွေကိုတအားသေးစိတ်တော့မမြင်နိုင်ဘူးကိုယ်အစွမ်းရှိတဲ့လောက်တော့သိရဒါပေမဲ့အဓိကဘာအရေးကြီးတယ်ဆိုတော့တမာဒိဋ္ဌိဆိုလေ။အော်ယုံနဲ့အကြောင်းကျိုးပဲရှိတယ်။ပုဂ္ဂိုလ်တ attva ဆိုတာမရှိဘူးဆိုတော့ကိုယ့်ရဲ့ကိုယ်ပိုင်သုံးသက်ချက်လေးလိုချင်တာ။ကိုယ်ပိုင်သုံးသက်ချက်လေးကိုမြင်စေချင်တာ။ဒါကအရေးကြီးတယ်။ conclusion ဆွဲချင်တယ်။သုံးသက်တဲ့ဆုံးဖြတ်တဲ့ဉာဏ်သုံးသက်တဲ့ဆုံးဖြတ်တဲ့ဆိုတာတမာသင်္ကပ္ပနဲ့တမာဒိဋ္ဌိသုံးသက်ပြီးဆုံးဖြတ်တကယ်တော့တေချာရအောင်လေးလုပ်တာပြောရင်ဘာမှမခက်ဘူးကိုယ်ပိုင်ငါဉာဏ်ငါပေါ့နော်ဆုံးဖြတ်ချက်ကြီးမကြတော့ကိုယ်မှာ confidence ယုံကြည်မှုယုံကြည်မှုသာပါလေသိတယ်အဲတတ္တရားပဲကိုယ့်ရဲ့တရားပေါ်မှာတတ္တရားအားနေနေမပြောရဲမဆိုရဲဘူးဟုတ်လားတတ္တရားပဲတတ္တအားတဏ္ဍာအဒီတဏ္ဍာအကြီးကောင်းတယ်ကိုယ့်ရဲ့ယုံကြည်မှုတွေကောင်းတယ်အဲ့ကြရဲရင့်တယ်ဟောဒါပြန်လာပြန်ရောဟုတ်လားရဲရင့်တယ်ဆိုတာဒီဓမ္မပေါ်မှာရဲတာပညာရဲတာဟုတ်လားအဲ့လိုတွေဖြစ်နေကြပါဒီနားလည်းပဲအကုန်လဲနေတာဓမ္မအားတွေကဟုတ်လားကိုယ့်ဘက်ကသရီဝရိယဓမ္မတွေအစွမ်းလေးတွေကောင်းတယ်တမသင်္ကပ္ပသုံးသက်ပိုင်ပိုင်နဲ့နဲ့သုံးတတ်တယ်ပိုင်ပိုင်နဲ့နဲ့သုံးတတ်ရင်ပိုင်ပိုင်နဲ့နဲ့ဆုံးဖြတ်ပိုင်ပိုင်နဲ့နဲ့ဆုံးဖြတ်လာတဲ့အချိန်မှာပဲကိုယ့်ရဲ့တရားတရားတွေလည်းတက်လာတာဓမ္မပေါ်မှာယုံကြည်လာကိုယ်ပိုင်တွေ့လာတာဟုတ်လားဒါတတ္တာတရားပဲဓမ္မပေါ်မှာယုံကြည်တာဟုတ်ပါပြီအဲ့တော့ဒီအတန်ရဲ့အစဉ်တွေကိုတွေ့လာတဲ့အခါကျမှဩဒီအတန်ဆိုတာကဘာနဲ့မှတ်တယ်လဲတဉာဏ်နဲ့မှတ်တာလာပြီအတန်အစင်လေးကကိုယ်ကဘယ်လိုသိနေလဲတဉာဏ်နဲ့သိနေတာပဲဒါကအတန်အစင်ဆိုတာကအတန်အစင်ဆိုတာကဘာနဲ့မှတ်တာလဲတဉာဏ်နဲ့မှတ်တာအဲ့ဒီတော့မှဩဒီအတန်အစင်လို့သိရလေငါတဉာဏ်လေးအစင်နေပေါ်နေတာပါအဲ့ဒါရောချတာမို့တော့တကယ်သိတာ။ဒီမို့ချင်းတော့ရောချတယ်လုံးချနေတာ။ဒါတော့တင်ညာတွေအစင်တွေဖြစ်နေတယ်အဲ့လုံးချလာ။တခုမှမမြင်သေးဘူးသူကဘယ်လိုလုပ်လုံးချလို့ရလဲ။ဒီအတန်အစင်တော့မမြင်ဘူး။ရုပ်စင်နဲ့နာမ်စင်နာမ်စင်မြင်မှုတအားခက်တယ်။ကိုယ့်အကူစိတ်နာမြန်နဲ့လုံးချနေတယ်။ရုပ်အစင်ဒီအတန်အစင်တော့မှကောင်းကောင်းသဘောမပေါက်။အတန်အစင်ကနံစင်နဲ့ဆိုင်အများကြီးလွယ်အတန်နေအစင်နေပါလားဆိုတော့နှလုံးသွင်းရတဲ့ပညာလွတ်အောင်ပ
ပညာတလုံးလုံးနားမှာပေါ်ရင်ပေါ်တဲ့အတိုင်းသိအောင်လုပ်ကျွန်တော်ကမနှောထဲမှာပညာတည်နဲ့လုံးပြီးတော့အစင်နေတော့သိကျင်သိမှာပေါ့ဒါပေမဲ့ကျွန်တော်ကမစင်ကြယ်မစင်ကြယ်ရင်ပရမတ်မရအောင်အဝိဇ္ဇာတဏဥပါဒဏ်ပြီးနေတယ်အဲ့တော့အတန်ဆိုတကယ်အတန်ပဲဆိုတာကတော့ကိုယ်လုံတိုင်းလည်းမရပါဘူးကိုယ့်ဘက်ကသတိဝိရိယတမာရီအားကြီးကောင်းလိုက်တကယ်မြင်သွားတာတစ်ချက်တော့ကောင်းကောင်းသဘောပေါက်ဟုတ်လားဒါကြောင့်မလို့သတိဝိရိယတမာရီအစွမ်းလို့တဲ့အခြေခံတာပဲဒါကိုသဘောပေါက်ဟုတ်ပါနောက်တစ်ခုပြောချင်တယ်ကျွန်တော်တို့အမှုမဲ့မှတ်မဲ့ပေါ့နော်အမှုမဲ့မှတ်မဲ့လည်းအများနေတာအမှုမဲ့မှတ်မဲ့တွေအများနေတာပါပဲဒါကြောင့်ကျွန်တော်တို့ကိုမနေ့တည်းကလည်းဗာလေးတင်လဲဆိုတော့မြတ်စွာဘုရားရဲ့ဒေသနာတွေအားလည်းအားလုံးကြားအောင်လားရုပ်ကရေမြုပ်ပြီးနေတူတယ်ဝေဒနာရေပွက်တညာတန်လျက်သင်္ခါရငါပြောတော့ဝิญဉာဏ်မျက်လှက်နဲ့တူတယ်ဒါကမြတ်စွာဘုရားရဲ့ဒေသနာသင်စားဟောတာအဲ့ဒီမှာဝิญဉာဏ်ဆိုတဲ့စိတ်ကကျွန်တော်တို့တားလဲကြတာဒီစိတ်မှာအစွမ်းတတိတအားရှိတယ်။ဒါမှမဟုတ်ရသော်ပြရဥပမာတွေပြီးသလား။ရသော်ကျွန်တော်တို့မြင်မှမမြင်နိုင်။အဲ့ဥပမာဆိုလည်းကျွန်တော်အဲ့ဥပမာအတိုင်းကြီးလိုက်လိုက်တာ။ဘာကြောင့်ရသော်ပြရဒီလိုဥပမာပေးရလဲဆိုတော့ကျွန်တော်ဉာဏ်မရှိဘူး။ကျွန်တော်တို့အဲ့လောက်မှမမြင်တတ်တယ်။ရသော်ပြရဥပမာတွေကိုရမ်းပေးသွားတယ်မဟုတ်ဘူး။ဟုတ်လား။ဒီစိတ်ရမျက်လက်နဲ့တူတယ်ဆိုတာတင်ဟုတ်ပါလားဆိုတော့ဒီဘာလို့ဒီစိတ်ကအစွမ်းတတိတရှိတာမျက်လက်ဆရာဒေးဗစ်ကဘာကြောတယ်ဒေးဗစ်ကော်ဖာဖီးလို့ပါဆိုတာအစွမ်းတတိတူမှရှိတယ်အများကြီးလူဘလို့ပဲဖြစ်ဖြစ်လေလူသူ့ဘာလို့မျက်လက်ပဲပြက်ပြက်သူ့မှာအစွမ်းနေတော့အများကြီးရှိတယ်ကဘာကြောအောင်လူတွေကိုအားလုံးသူ့ကိုစိတ်ဝင်စားသူလှုပ်ပြလိုက်လူတွေကိုလှည့်စားနိုင်တဲ့ပါဝါတော့ရှိတာဟာလားလူတွေကိုလှည့်စားနိုင်တဲ့အစွမ်းတည်းရှိဒီလိုပြောမှနည်းနည်းသဘောပေါက်တယ်လူတွေကကျွန်တော်တို့စိတ်ရည်ကြီးကျွန်တော်တို့လှည့်စားနိုင်တဲ့အစွမ်းတည်းသိအားကောင်းတာကျွန်တော်တို့လှည့်စားနိုင်တဲ့စိတ်အဲ့ဒါစိတ်အဲ့စိတ်ကသူဖန်တီးတတ်တယ်မျက်လက်ဆရာတဲ့တော့တကောင်ပိုးတော်တယ်အော်မြတ်စွာဘုရားမျက်လက်နဲ့ဥပမာပေးသွားတယ်အဲ့ဥပမာနဲတောင်နေပြီဟဟဲ့ဒီစိတ်ကြီးကဆွမ်းတတိတိတ်ကောင်းတာလေသူစိတ်ရစိတ်ရတော့ဖန်တီးလို့ရဒီစိတ်ကြီးကဆွမ်းအားကောင်းအမှန်ကဖန်ဆင်းရှင်တကိုးရှင်ဆိုတယ်လေအဝေးပုံအမှန်အဲ့ဒီစိတ်စိတ်ရဒီကောင်ကရုပ်အတ္တတွေဖြစ်အောင်တွားကျင်တဲ့စိတ်လေးတွေကဟိုဘက်အတ္တတွေကအဲ့စိတ်ကဖန်ပြီးလို့ရုပ်တွေဖြစ်ဖြစ်ဖန်ရင်းရှင်ဖန်တယ်မဟုတ်ရုပ်ကစိတ်ကဖန်နေတယ်စိတ်ကြောင့်စိတ်တစားရုပ်ဖြစ်တယ်ဆိုစားလို့ကျွန်တော်ဖတ်စားလို့ဖတ်တော့လည်းသိတယ်ဘောစိတ်ကြောင့်စိတ်တစားရုပ်ဖြစ်တယ်ကိုယ်တိုင်းကတခါမှဉာဏ်ကထိုးထိုးထွန်းထွန်းနေအာဒီစိတ်ကြောင့်ဟိုကရုပ်အတ္တတွေတစ်တည်းသူကဖန်တီးနေတာမှလားလို့ကိုယ်တိုင်းကမတွေ့ဘူးလားကိုကမတွေ့ဘူးလို့ဒီစိတ်ကြီးကတကိုးတကယ်ရှိမှကိုမသိဘူးဒါလူတွေနားလည်အောင်ပြောတာဒီစိတ်ကြီးကိုတကိုးရှင်မန်းကိုမသိဘူးကျွန်တော်တို့ကဒီစိတ်ကြီးကအဲ့စိတ်ကြီးကလှည့်စားနေတော့လေမမငါသွားကျင်သွားလို့ရတယ်ပေါ့အမမဟုတ်ဘူးစိတ်တကိုးရှိလို့သွားနေစိတ်ဒီအဲ့ရုပ်တွေကိုဖန်တီးနေဟုတ်လားဒီစိတ်ကြောင့်ရှေ့ကိုခြေကလန်းကလေဒီစိတ်ကြောင့်ဘက်ခြေရှေ့ကိုလှမ်းနေခြေတော်ကြီးအတ္တကြီးဖြစ်တယ်အဲ့စိတ်ကဖန်တီးလိုက်ရုပ်တွေကိုဖန်တီးနိုင်တယ်စိတ်ကကိုကအဲ့ထဲကိုသတိဝိရိယတမာရီအစွမ်းနေနေတော့မမြင်နိုင်ဘူးဖြစ်ခုကျွန်တော်စကားပြောချင်ဒီအတန်နေတော့ကျွန်တော်စိတ်ကဖန်တီးလိုက်တာအခုနောက်တစ်မျိုးဘလို့စိတ်ထဲမှာပေါ်နေပြန်လဲဆိုတော့ကျွန်တော်အနတ္တဆန္ဒလက်နှစ်ဖက်နဲ့တူလိုက်တယ်အတန်နေထွက်လာတာကိုကအတိုက်အဲ့အတန်ကြီးထွက်တယ်အရင်ကတော့ဘယ်ဆန်းမှာနော်ကြာဟာက
ကိုတကယ်မြင်တဲ့ခါကျဒီအတန်ကြီးအတစ်ကြီးဘယ်နေရာမှမရှိရရင်ကိုဖန်ကိုဖန်ဒီလို့ရတယ်ပေါ့နော်ဒါလွယ်အောင်ပြောလိုက်ဟာတခါမှအဲ့ရှိတော့မှမကြည့်ဘူးကဲဒီအတန်ကြီးကိုလုံးလို့ရတယ်လို့မထင်ခဲ့ဘူးကိုကမရှိတဲ့အတစ်ကြီးတစ်ခုဖန်တီးနိုင်တယ်လို့မသိအဲ့တော့လက်ခုပ်နဲ့လက်ခုပ်တန်လောက်ပဲဉာဏ်ကရောက်ခဲ့တာအဲ့လက်ခုပ်တီးတဲ့ရုပ်ကစိတ်ကဖြစ်ပါလားလို့ကိုကမသိဘူးအဲ့လောက်ထိတော့မရောက်ဘူးအခုကြမ်းမှဒီစိတ်တအဲ့လက်ခုပ်တီးတဲ့ရုပ်တီတော့ဖန်တီးလို့ရတယ်။ဒီရုပ်တီပထမမမြင်နိုင်ဘူးဉာဏ်ရဲ့တော့ဉာဏ်အစင်းစင်သွားတာ။ပထမလက်တလက်နဲ့လက်ခုပ်တန်အဲ့လောက်ပဲဒီလက်ခုပ်တန်ကိုကိုယ်ဖန်တီးလို့ရတယ်။ဒီလက်ခုပ်တန်ညာလက်ထဲလည်းမရှိဘူး။အမအဲ့ကတော့လက်လွယ်။လက်ခုပ်တန်ညာလက်ထဲလည်းမရှိဘူး။အဲ့ဒါလက်ခုပ်တန်ညာလို့ရတယ်။ဒါမှဒီလက်ကြီးကကိုယ်လက်ကြီးရှိတာ။လက်အတကြီးဖြစ်လာတယ်လို့ဘယ်လိုမှမယူလို့မရတယ်မြင်လားအတန်ကျတော့စမရှိဘူးဆိုထင်ရှားတယ်ဒီဒီကောင်ကမြင်လားဉာဏ်အထင်ရှားအသာပြီခက်ခက်တာဘရောမှတော့မလုံးဘူးကိုဉာဏ်မမေ့ဘူးမမေ့တဲ့ဟာအမှတော့ကျင်တဲ့စိတ်ကြောင့်တော့တဲ့ယုတ်ကြီးဖြစ်တယ်ဆိုတော့တက်တက်အဲဘလုံးလုံးပြီးမှာတော့ဒီအတန်နဲ့လက်ခုပ်တော့မမေ့ဘူးဒီအတန်နဲ့လက်ခုပ်တော့မှဒီအတန်ကဘယ်မှမရှိဘူးလက်ခုပ်ဒီလိုက်မှအတကြီးပေါ်လာတယ်ဒီလောက်ထင်ရှားတတ်အောင်မှဒီအတကြီးကိုကိုဖန်တီးလို့ရတယ်ဒီအကြောင်းတိုက်ဆိုင်ရင်အတ္တတစ်ခုအတ္တတရားအကျိုးတရားနဲ့ပေါ်တယ်ဆိုတာတောင်မှဒါကအများကြီးလွယ်သေးတယ်အတန်ကမဆရတယ်အရှိဦးလေးထင်ရှားတယ်ဒီလက်ကြီးကအဆရတယ်မြင်နေရလက်ခုပ်တည်လိုက်တော့အဲ့လက်အတ္တကြီးပေါ်တယ်ဆိုတာဘယ်လိုလုပ်ကျွန်တော်တို့ကရမှာကျွန်တော်တို့ဉာဏ်ကဟုတ်လားစိတ်ကြောင့်စိတ်သားရုပ်တွေပေါ်ပါတယ်ဆိုတာကဒီတဏှာနဲ့ပဲမှတ်နေရတာပဲကိုယ်ဉာဏ်မှမပေါက်တာမပေါက်နိုင်ဘူးအဲ့ဒီစိတ်ဟဲ့အခုမှဒါတွေစမြင်လာပေါ့နော်ဟဲ့လားဒါပြောပြရတာပါလက်တွေ့နဲ့ဒီစာပရမစာပရိယတ်တရားဟဲ့လားပြီးတော့ကြအဲ့စိတ်နာမရလို့ရစိတ်နာမရတော့တော့ရတယ်ဘယ်ကမမြင်ဘူးလေဒီရုပ်တည်အသေးဖြစ်တယ်ဆိုတာဒါခက်တာပဲဒီစိတ်ကြီးရမျက်လက်ပြရတယ်ဆိုတာအဲ့ဩတို့မျက်လက်ပြခံနေရတာအခုမှသဘောပေါက်ပါလားဒီဟဲ့လားဝိညာဉ်ပြည့်လက်တဲ့သူရယ်ဆိုတာရင်းနှောင်းကမသိဘူးကွာရင်းနှောင်းကစာရွေးလို့ပေါ့အဲဝိညာဉ်ပြည့်လက်တဲ့သူရယ်ဆိုလို့အဲ့လိုသင်လဲကိုယ်ပဲဝိညာဉ်ပြည့်လက်တဲ့သူရယ်လို့ဒီလိုပဲပြောရတာဟဲ့လားဒီဝိညာဉ်ရဲ့ကိုယ့်ကိုအထင်မှားမြင်မှအောင်အမလေးငါသွားနိုင်တယ်ငါလုံးနိုင်တယ်လို့အထင်မှားမြင်မှအောင်ဝိညာဉ်ပြည့်လက်ပြဟဲ့လားကျွန်တော်တို့ဒါပဲဒီစိတ်ရဖန်တီးလို့ရဥပမာကျွန်တော်ပြောရမယ်ဝေဒနာအမတရားထိုင်တော့နားပါပြီရဲ့အဲဒုက္ခဝေဒနာဒုက္ခဝေဒနာဝေဒနာဝေဒနာတက်တက်ပဲမှတ်တာဒီဘက်ကဒုက္ခအနာဒီဝေဒနာဝေဒနာတက်တက်ပဲဘာပြဿနာမှမရှိဘူးအဲ့ဒီဝေဒနာအကြောင်းပေါ့ဝေဒနာကဘာလဲလဲမှတ်တာဒီအခြေခံတွေပြန်ရောက်လာဝေဒနာဆိုစေတသိက်နော်ဝိညာဉ်သားပါလားစေတသိက်တွေကျွန်တော်မှနှစ်ခုပဲရှိရယ်ရုပ်ရယ်စိတ်နဲ့စေတသိက်ပေါ့နော်ဒီစေတသိက်တွေစိတ်ကိုလည်းပြီးတွေ့တယ်စိတ်ကိုလည်းချဲလဲဟဲ့လားရေနဲ့အယောင်မှုန့်နေလို့ပဲအယောင်မှုန့်နေအနေဝါအပြာတွေကဒါစေတသိက်တွေရေကစိတ်ဟမ်အဲ့အမှုန့်နေရေတဲ့လှန်အနေထက်ရေကအနေအောင်ဖြစ်တာအဝါမှုန့်နေတဲ့ရေကအဝါအောင်ဖြစ်တာစိတ်ကိုချဲလဲရေကိုချဲလဲလို့ပဲစိတ်တွေဝေဒနာစေတသိက်ကိုဝေဒနာစေတသိက်ဆိုစိတ်ကိုချဲလဲတာပဲဝေဒနာသူနာပြီဆိုတဲ့လေစိတ်ကြောင့်ကျွန်တော်တို့ရုပ်တရားလေမျိုးနွမ်းသွားတယ်အမလေးလူတွေကစိတ်ကြဲတွန်းဆုပ်တာအားရရော့ပေါ့အဲ့ဒါစိတ်ကြောင့်စိတ်ဓာတ်ရုပ်တွေဖြစ်တယ်ဟုတ်လားစိတ်ကပဲလှုပ်လို့ရတယ်ဝေဒနာလှုပ်လို့ရတာပေါ့ဒါပေမဲ့ဝေဒနာချဲလဲတဲ့စိတ်စိတ်ကြောင့်မကျွန်တော်တို့အကုန်ဖြစ်ရတယ်။ဘုရားကစေတသိက်တွေကဘာမှအစွမ်းမရှိဘူး။သူတတ္တိမရှိဘူး။စိတ်ကိုမြောက်မြောက်ပေးတယ်။စိတ်စေတသိက်ကွဲအောင်ကြိတ်တယ်။အကုန်သူစရတော့ဘယ်ရ။စိတ်နဲ့စေတသိက်တွေကွဲအောင်မြင်သွားတာအဲ့လိုငါပြောက်တာပေါ့တတ္တဝါ။ဘုရားကပြီးနေတယ်။ conclusion ဆွဲလို့ရတယ်။အဲ့ဒီစိတ်တွေကြောင့်မို့ပဲယုတ်တရားနေပြီးတော့စိတ်ကြောင့်မို့လေဒီယုတ်ကြီးကညှိုးနှွမ်းတယ်မဟုတ်ဘူး။စိတ်ကြောင့်ညှိုးနှွမ်းတဲ့ရုပ်တွေအသေးသေးလေးဖြစ်နေတာ။ကျွန်တော်ဟဲ့လား
อ๋อดีสิทธิ์เนี่ยจารย์เราก็พันธุ์ดีเลยอ่ะดูเม็ดเล็บอย่างไรจารย์เราอหุจิไล่ไล่มาฮะล่ะตัวเนาะดีสิทธิ์เนี่ยสันติสิทธิ์อ่ะบะลောက်สิเลยเลยดีสิทธิ์ตัวเล็จเจ๋งไปเลยจริงอภิญญาสรายะอภิญญาสรายะเลยจริงดีสิทธิ์อ่ะดีมาท้ายนี่แหละเบยตั้วจริงเลยคือไอ้สิทธิ์อ่ะไอ้มายุคติติแท้ๆขึ้นมาเลยยุคติแท้คือไอ้ลัวไอ้ยောက်ออกมาอะมาเอ้อน่ะดีสิทธิ์ที่เราတို့อ่ะอาก้องลุลุยะเออตมถะอภิญญ์แล้วก็แต่ว่าดีสิทธิ์ที่อ่ะเราတို့เม็ดเล็บปะแล้วไอ้สิทธิ์ที่อ่ะเนาะอภิญญ์นี่ยังแหละเราเม็ดเล็บปะเนี่ยไม่ตีวิปัสสนาบ่ตมถะแต่มันรู้สิ่งเนี่ยตมารีก็จะสวดไปแต่จะเจตนาเนี่ยมาตั่วๆห่อเลยสิทธิ์สวดตมารีสิทธิ์ตีเนี่ยลงได้สวดตมารีตมถะสิทธิ์เนี่ยตมารีก็ตั่วห่อเลยดาวเนเน่สารีผัดละเมียนละนะสิทธิ์ก็จะเราเมียนละเปียลงมาไอ้ฉิเมียนละเปียစိတ်ဆိုရလဲလေရီဆယ်တော်ဖျားကြီးပြောသလိုတကယ်ကျတညာနဲ့ပေါင်းတယ်လာကြပြီအားလုံးကချိတ်ပြီစိတ်ကတညာနဲ့ပေါင်းတယ်တညာနဲ့ပေါင်းတော့စိတ်ကကျွန်တော်တို့မျက်လက်ပြတိုင်းအဲ့တညာကလည်းအဲ့စိတ်မျက်လက်ပြတယ်လို့ပဲဒီကောင်အကုန်ယုံတာပဲဟုတ်မလားစိတ်ကမျက်လက်နဲ့တူတယ်ဟိုမျက်စွာဖျားပြောတာစိတ်ကမျက်လက်ဆရာကြီးအဲ့တော့မျက်လက်ပြတယ်လည်းဘယ်သူကယုံတယ်သိလားတညာအကုန်လုံးယုံတာပဲအဲ့တိုင်းအမှကျွန်တော်တို့ဖြစ်နေကြတယ်။ဟဲ့လားအဲ့လိုတွေတွဲတယ်။တညာကသတိနဲ့ပေါင်းမှအမှန်တိုင်းသိတာတညာကစိတ်နဲ့ပေါင်းတာများတယ်။အဲ့တော့လေရီဆရာတော်ဖျားရဘယ်လိုဟောလဲဆိုတော့စိတ်နဲ့ပေါင်းတာများတော့တညာဘယ်လိုက်ဘယ်ဘက်လိုက်စိတ်ဘက်ပဲလိုက်တာသတိဘက်ကဘယ်တော့မှပတ်မလိုက်အမှန်ဘက်ကဘယ်တော့မှမလိုက်ဟဲ့လားကျွန်တော်တို့အမြဲတမ်းဟဲ့လားမြင်လိုက်ကြားလိုက်လို့ချင်းတခါလေးကိုတညာတွေကစိတ်ဖက်ပဲမျက်နှာလိုက်ပြီးတော့မြဲတယ်ခိုင်တယ်ကြောက်ခဲသူမာတယ်မြင်လဲမာတယ်ကြားလဲမာတယ်ထိလဲမာတာတွေးလဲမာတာပဲကြောက်ခဲသူမာတယ်ဆိုစိတ်နဲ့ပေါက်တာတညာပေးတာအဲ့တိုင်းသတိရှိတဲ့ကဲမှာထိမှမာတာလေမထိရင်မာတဲ့ sensation မရအဲ့ဒါသတိနဲ့ပေါက်မှာတညာကအဲ့လိုလဲတညာတော့မှတ်တာပါပဲတညာကတော့ဟုတ်လားဒါလေဒီဆရာတော်ဖျားကြီးရေးတော်ကြတယ်ဟုတ်လားကျွန်တော်တို့ကဒါလေးကိုဉာဏ်ထဲမှာထင်းထင်းရှားရှားမမြင်တော့တညာနဲ့ပဲကျွန်တော်ကလည်းဘယ်လိုဖြစ်တယ်ဆိုတညာနဲ့ပဲပြန်မှတ်နေတာဟုတ်လားဒီထက်ပြန်လဲထွက်နေတာပဲကျွန်တော်တို့ကလည်းနော်အဲ့တော့ဒီစိတ်ကိုတော့စေတသိက်တရားချဲ့လေတာဝေဒနာတညာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကတညာကတော့မြဲတဲ့ခိုင်နေဆိုတာမြဲမှတ်တာဆိုတာအဲ့ဒါနဲ့ချဲ့လဲနေကျွန်တော်စိတ်ကလည်းမြဲတဲ့ခိုင်နေနေနဲ့အကုန်ယူတော့တာပဲအဲ့တော့ကျွန်တော်တို့ကဒီစေတသိက်ထဲမှာလည်းတတိယလည်းစေတသိက်တစ်ခုပါဒီတရိယစိတ်နဲ့ပေါင်းမှာဒီစိတ်ကအမှန်တိုင်းသိစိတ်ကတော့ပါဝတာရှိတယ်အာတာရှိတယ်တတိနဲ့ပေါင်းရင်လည်းကျွန်တော်တို့ကဒီစိတ်ရလေးဘယ်ထိရောက်လဲဆိုနိဗ္ဗာန်ထိပို့ပေးနိုင်တယ်ပါဝတာကောင်းတာပဲစိတ်ရဲ့စွန့်တည်းတာခက်တယ်တတိရှိလို့ရှိရင်လည်းဒီစိတ်ကအမှန်တိုင်းမြင်မြန်ရောဗျာအမှန်တိုင်းမြင်တော့တညာလည်းစိတ်နဲ့ပေါင်းတဲ့ခါကျတော့တညာလည်းအဲ့အမှန်တိုင်းမှတ်တာတတိရှိလာတဲ့ခါကျတော့ဒီစိတ်ကလေဒီနမိတ်တွေကိုမမြင်ခြင်းမအောင်ဆိုလိုက်လေတတိရှိလာရင်စိတ်ကအဲ့နမိတ်တွေကိုဖယ်ထုတ်ပြတာပဲစိတ်ကအစွမ်းရှိတာစိတ်ရဲ့ပါဝါတားကြီးတာသိလားစိတ်ရဲ့စိတ်ကြီးရလေ
อ๋อดีนอกก็ไลฟ์ปั่นเนี่ยแล้วก็เป็นมั้นมาเลยสู้ไอ้ใหญ่ๆเป็นมั้นเนี่ยรู้สึกกะตะเกยตีตัวสึกกะตะเกยผุบไปแล้วผุบตะเกยผุบแล้วนอกก็ดียุคดีละนานนี่ละผิดเตยเป็ดเตยเฮ้ยไลฟ์มันหมัดต่อเฮ้ยมาละเป็นมั้นมาละรู้สึกกะตีตัวเนี่ยสึกกะไอ้ผุบฉะไปสึกผุบผุบสึกกะปาวาสิดาโอ้เราแท้มาสึกเนี่ยผุบฉะผุบตัวละจันทร์สีจันทร์สีเนี่ยอะไรก็เป็นมั้นเนี่ยไอ้ไม่จันทร์สีတော့စီစီအမှန်ကိုမြင်လာဒါမနေကညင်းငွေ့တယ်လို့ပြောတာပေါ့ညင်းငွေ့တယ်ဆိုအဲ့နောက်ကနေနံမတွေလိုက်တက်နေရတာဟုတ်ကောအဲ့ညင်းငွေ့လာညင်းငွေ့လာနံမဲကိုမတက်တော့ဘူးဒါယုတ်ဒါနန်ဒါပထဝီဒါစေတနာအာဒါအကြောင်းတိုက်ဆိုင်ပေါ့ဒါတွေကိုလိုက်မပတ်တော့အဲ့လိုလိုက်မှတ်နေရတာဟုတ်ကညင်းငွေ့လာညင်းငွေ့လာချုပ်ချတာไอ้นอกกะนามปัญญัติทุบฉะไปละก็งิ้งงวยไอ้หม่ำเนี่ยละอปูนี้เพ็ดตริสิตริสิตาสึกกะดายะอปูฤวะสงเพ็ดละสงเพ็ดတော့ဒီစိတ်ရဆွမ်းတတိတာကောင်းတာစိတ်ရတော့อ่ะတောင်းလို့မက်စိတ်ကိုစိတ်ဒီလိုသွားละစိတ်ရဆွမ်းတတိတာကြီးအမလို့မြတ်စွာဘုရားကမကောင်းမှုရှောင်ကောင်းမှုဆောင်စိတ်ကိုဖြူအောင်ထားတာစိတ်ဖြူဆိုတတိနဲ့ပေါင်းမှာပဲဖြူတယ်ဖြူတော့ဒီစိတ်ကအစွမ်းကြီးတယ်အဲ့တော့စိတ်ကမျက်လည်းမပြတော့ဘူးနော်ဖြူသွားတာမျက်လည်းမပြတော့ဘူးဘုံစိတ်ကကျွန်တော်တို့မျက်လည်းပြစိတ်ကမဖြူဘူးမဖြူမျက်လည်းပြတော့တဏ္ဍမာနဒိဋ္ဌိပေါ့နော်ကိုယ့်ကိုယ်ကိုအဟုတ်တည်းသင်ဒီစိတ်ကြီးကတော့မျက်လည်းပြမြက်လက်ပြတော့မြက်လက်အတိုင်းယုံရတာကျွန်တော်တို့ကဒီစိတ်ကအစွမ်းရှိတယ်ငါမငါပဲဟုတ်လားနာမနာဒိဋ္ဌိပေါ့နော်ကျွန်တော်တို့ဖြစ်ကုန်တာမြက်လက်ပြခံရတော့ဒါမှမဟုတ်စိတ်ကမြက်လက်နဲ့တူတယ်ဟုတ်လားကျွန်တော်တို့တတ္တဝါလို့ထင်အောင်လဲဒီစိတ်ကပဲလောက်တာဒီစိတ်ကဘယ်လောက်ထိဆိုးလဲဟုတ်လားဒါလဲတီကိုခင်မှာဒေသနာမှာရှိပြီးသားပါတော်ထဲမှာတပါးတဲ့နေဆရာတော်ကြီးတတ်တော်ချစ်ဆက်လောက်တပည့်တွေရဟန္တာဖြစ်အော်ငါဆရာတော်ကြီးဘယ်လိုနဲ့ကြည့်လဲငါဆရာတော်ရပုထုဇဉ်ပဲရှိသေးဘာမှမဖြစ်အဲ့နဲ့အာဆရာတော်ကြီးရှိကျေးဇူးဆောင်မှာပဲသွားရတာအဲ့တော့ဆရာတော်ကြီးကရဟန်းကိစ္စပြီတော့ငါငါလွန်ခဲ့တဲ့နှစ်60တည်းပြီးခဲ့အဲ့တော့အဘိဉ္စနေဖန်ပြီးလို့ရလားရတယ်ကြိုက်တယ်ပဲအဲ့စင်ကြီးဖန်ပြီးတော့စင်ကြီးဖန်ပြီးပဲစင်ကြီးဖြစ်တယ်အဲ့တော့နှံမောင်းကြီးအပေါ်မြောက်ပြီးအစွဲဆုံးနဲ့ကိုရှိပြေးလာတယ်ဖန်သွင်းပြတယ်အဲ့စင်ကပြေးလာတော့ဟောပြေးလာတော့ကုသုဇဉ်ဆိုတော့ထွက်ပြေးမယ်လေလို့တပည့်ရဟန်းကတင်းငန်းဆွဲတယ်ရှင်ပြရရဟန္တာဖြစ်ကြောက်သေးလားဟာအဲ့တော့ငါကိလေသာမကုန်သေးပါလားတရားအထက်တော့လည်းရသွားတာအဲ့တော့အဘိညာဉ်တွေရတော့တောထဲမှာနေရတဲ့ခေတ်ကကိုယ်ကိုငြိမ့်နေတာတရားရတယ်လို့ထင်တာဒီစိတ်ရဲ့ဆွမ်းစမထကိုပြောပြတာဘလောက်မျက်လှဲ့ပြလဲဆိုတော့ဩမျက်လှဲ့ဆိုတာဒါပဲကျွန်တော်တို့ဝိညာဉ်ကမျက်လှဲ့နဲ့စိတ်ကမျက်လှဲ့နဲ့တူတယ်နော်မျက်လှဲ့နဲ့တူတယ်ဒါဒါတွေကိုကောင်းတဲ့ရောက်လာလို့ပါဟုတ်လားဒီဝိညာဉ်သဘောကစိတ်ရဲ့သဘောကကျွန်တော်တို့အများကြီးလှဲ့သားတာပါလားဒါတတိရှိမှသိရအောင်ဟုတ်လားတတိရှိမှတတိနဲ့တတိရှိလည်းအမှန်မြင်တော့စိတ်ကဖြူသွားတာပါပဲနော်ဟုတ်ပါတယ်အဲ့တော့ဒီစိတ်ကရင်းလက်နဲ့တူတယ်ဆိုတာလေးကိုမြတ်စွာဘုရားပညာတားကြည့်တာပဲကျွန်တော်တို့ကမျက်လက်နဲ့တူတယ်မျက်လက်နဲ့တူတာဘလို့တူလို့ဘလို့တူမှလည်းမသိဝေဖန်စမ်းစစ်ခြင်းမရှိဘူးလို့ပြောပြကျွန်တော်တို့ရဉာဏ်နဲ့အဲ့လောက်စမ်းစစ်တယ်အဲ့လိုစမ်းစစ်ရကောင်းမှလည်းမသိပါဘူးဟုတ်လားမျက်လက်နဲ့တွေ့ရဆိုမျက်လက်နဲ့တွေ့ရအဲ့လိုသိရင်ကိုကုကုအဟုတ်လောက်အောင်မြင်တယ်ဟုတ်လားရုပ်ရည်မြုပ်ကြီးနဲ့တွေ့ရဝေနာရေပွဲနဲ့တွေ့ရတညာတန်လျက်နဲ့တွေ့ရသင်္ခါရမပြောတော့လို့ပဲဝิญဉာဏ်မျက်လက်နဲ့အဲ့အဲ့ကိုကိုတရားသိရမှာဘေးရပြည်လဲသူကတရားတွေတော်တော်သိနေကြဟာဒီလိုဖြစ်နေကြပြန်ရောကျွန်တော်တို့ကဟုတ်လားအဲ့လောက်နဲ့ဇလန်းစုံနေတာပဲကျွန်တော်တို့ကနော်ဟုတ်သေးဘူးကျွန်တော်တို့
မဟုတ်သေးဘူးကိုယ်ပိုင်သိဖို့လိုတယ်ခြေခံပါလေသတိဝိရိယတမားတွေစွန့်နေဒါမလို့ဖောက်တော့ဆရာတော်ကြီးဆိုတရားဝိပဿနာတရားအမှတ်ထုတ်တော့ပထမဆုံးတော့တမထလောက်ပဲဇန်တိတက်ပဲအဲ့ဒါမျိုးဝိပဿနာလည်းဇန်ဒါသတိဝိရိယတမားတွေပေါ့နော်ဒါတော့ဆရာတော်ကြီးကပါဘဝပေါင်းဆက်ဆက်ကတမထတွေကိုလောက်လာတော့သူရဲ့အတရာနှစ်သက်မှုဇံကိုနှစ်သက်တယ်။ဒါတရားနဲ့တရားမတူဘူး။မဟာရိဆရာတော်ဘုရားကြီးတို့ကတတိကိုနှစ်သက်တယ်။တတိ။ဇွန်လုံးဆရာတော်ဘုရားကြီးတဲကိုဆရာတော်ဘုရားကြီးဝေဟုဆရာတော်ကဝရိယကိုစောင်းပေးတယ်။ဒါကိုယ့်ရဲ့အတရာကိုတန်တရားတစ်ချောင်းလုံးကိုယ်ဘဝနဲ့ကိုယ်တရားပါရမီရှင်တွေကိုဒီဘဝမှာအထုတ်တာမဟုတ်သူကဘဝဒီဘဝနဲ့မဟုတ်ဘုရားတွေပွင့်လာတယ်ဟိုကသူကအထုတ်လာတာဆူတောင်းလာတဲ့ပုံကိုယ်တွေဟုတ်လား။အဲ့ဒီဘဝတရားကြည့်ရတော့ယဟန်နေမြဝက်လာပြီးအထုတ်ခက်ကြလာမသိပါဘူး။ဒါကြောင့်မလို့ဒီလိုပါရမီဆက်ဆက်နေတယ်။သူ့အာတရားနဲ့လာကြတာလေ။ဟုတ်လား။ကျွန်တော်လည်းလုတ်တော်လုံးပါပေါ့။ကျွန်တော်တော့ဟိုမြောက်တိမြောက်ကိုလောက်ပဲလုတ်ခဲ့တယ်မှာနေပါပေါ့။အဲ့ကြောင့်မှအခုလည်းဟိုမြောက်တိမြောက်တိပဲဖြစ်နေ။ဟုတ်လား။အဲ့တော့ကို့မှာလုတ်ကြည့်ပေါ့။တတိဆိုတဲ့ဘက်မှာကိုအာတရားရှိလား။ဝရိယကိုလုတ်ရတာကိုအားကြောင်းလား။အဲတမာရီကိုလောက်ရတာပုံနှစ်သက်လာဆိုတာဘယ်သူကဘယ်လိုလုပ်သိမှာကျွန်တော်တို့ကကိုယ့်ကိုယ်ကိုလုပ်ချင်မှာဟောကိုဒီဘက်မှာကိုအာတာယာကိုကိုကဆောင်းရင်တော့တခုပေးတာပိုင်းပိုင်းနဲ့ねဉာဏ်နဲ့ဘေးကဉာဏ်ဟုတ်လားသုံးခုတလုံးကတော့ကိုအတူတူပါရမှာပဲဒါပေမဲ့ကိုကဘာနဲ့ဥဆောင်လုပ်လဲဒီဘောမှာဟုတ်လားဒီဘောမှာဘာနဲ့ဥဆောင်လဲအဲ့တော့ကျွန်တော်တို့အားလုံးကိုမျှပေးလိုက်တယ်လीအားထုတ်ရင်ဝရိယပေါ့နော်ဒါကိုကြိုက်တယ်လို့လုပ်ပါရပါတယ်။တဝိုင်းလိုင်းဆိုတတိပေါ့။ကိုကကိုတယောက်တည်းအဲ့ရလေးပဲကိုနာနာနေနေနေတဲ့အခါကျတမာတိပေါ့နော်။ဒီဟန်လေးနဲ့ကိုဒါအကြံဉာဏ်ပေးတာပါ။ဟာဟုတ်လားကိုကကိုစိုက်ပြီနော်။ကဲဟုတ်ပါဘူး။ကျန်တဲ့အချိန်မှာဝင်နေထွက်နေတာတတိဝရိယတမာတိရေထူထောင်ရမယ်။